ပါ DMC အသင်းတော်ရဲ့ book reading program ကနေအားလုံးကိုပြန်လည်ပြီးကြိုဆိုပါရစေ။ကျွန်မဒီနေ့မှာဒီနေ့ဆရာကြီး Joe Austin ရဲ့ရေးသားထားတဲ့စာအုပ်ထည့်ကနေပထမသန်းစာစိတ်သက်ဆိုတဲ့စာအုပ်ထည့်ကနေအခန်းတစ်ခုကိုကျွန်မဖတ်ပြသွားမှာဖြစ်ပါတယ်။အဲ့တော့ဒီဆရာကြီးက Mega Church Pastor တယောက်လေးဖြစ်ပါတယ်။အဲ့တော့ဆရာကြီးရဲ့အသင်းတော်ထဲမှာဆိုရင်လူတောင်းနဲ့ချီပြီးမှဒီနေ့ရှိကြတာဖြစ်တယ်။အဲ့တော့တကယ်ပဲဘုရားခင်ဗိတ်သိက်အသုံးပြုနေတာဖြစ်ပါတယ်။အဲ့တော့ကျွန်မဒီနေ့မှာအခန်းသစ်နဲ့အခန်းခုနှစ်ကိုကျွန်မဖတ်ပြသွားမယ်။အဲ့ဒီတော့အခန်းသစ်ထဲမှာဒီနေ့ဘာပြောထားလဲဆိုရင်ဆရာအစအရေးထားတဲ့နေရာမှာလူဘဝဟာအခွန်ငွေလိုပါပဲ။တင်တူတောင်းပါတယ်ခဏအတွင်းကြွေပြောက်နိုင်ပါတယ်ဒါကြောင့်တင်းရဲ့အဖိုးသံအချိန်တွေကိုစိတ်ဆိုးသောသာထွက်ခြင်းစိုးရိမ်ခြင်းညူဆူခြင်းတွေနဲ့မကုံလွန်စေပါနဲ့လို့ဒီနေ့စပြုထားတာဖြစ်ပါတယ်အဲ့ဒီတော့ဒီနေ့ခန်းတစ်ရဲ့ခေါင်းစဉ်အောက်မှာဘာပြောထားလဲဆိုရင်ပျော်ရွှင်မှုကိုရွေးချယ်ပါငြိမ်သက်ခြင်းကိုတင်းတို့နိုင်ငါထားခဲ့ဤငါဤငြိမ်သက်ခြင်းကိုတင်းတို့အားငါပေးဤလောကီသားတို့ပေးတဲ့ကဲ့သို့ငါပေးဒီမဟုတ်ကျွန်ုပ်စိတ်နှလုံးပူပန်ခြင်းစိုးရိမ်သုံးလုံးခြင်းမရှိစေနဲ့လို့ယောဟန်ခန်းကြီး14အငယ်28ထဲမှာပြောထားဖြစ်ပါတယ်။အဲ့တော့ပျော်ရွှင်မှုဆိုတာရွေးချယ်မှုတစ်ခုဖြစ်တဲ့ဆိုတဲ့အဆိုဟာရိုးရိုးလေးနဲ့နှက်တဲ့အဆိုတစ်ခုဖြစ်တဲ့သင်မနဲ့အရာထားတဲ့အခါအဲ့ဒီနေ့ကိုပျော်ရွှင်စွာဖြတ်သန်းဖို့သင်ရွေးချယ်နိုင်ပါတယ်။ဒါမှမဟုတ်အဲ့ဒီနေ့တစ်နေ့တာလုံးမပျော်မရှင်တဲ့စိတ်ကတိကအောင်ဖြစ်ဖို့တဲ့ရွေးချယ်နိုင်ပါတယ်ပျော်ရွှင်ဖို့ဆိုတာတင့်အပေါ်မှာလုံးလုံးမူတည်ရဲ့တင့်ရဲ့ပျော်ရွှင်မှုကိုဖြစ်စည်းစေမဲ့အခြေအနေနဲ့အမှားယွင်းတွေကိုတင့်ခွင့်ပြုလိုက်မယ်ဆိုရင်တင့်အတွက်ဘုရားခင်တူထားတဲ့ကြွေးဝတဲ့အတ္တနဲ့ရွေးချယ်သွားမှာဖြစ်တယ်တင့်ဘဝကိုကျေးနဲ့အားရဖို့ပျော်ပျော်ရွှင်ရွှင်အသက်ရှင်ဖို့တင့်ရွေးချယ်ရပါမယ်အဲ့ဒါလို့တင့်ရွေးချယ်တဲ့အခါတင့်ရဲ့အတွေးခံစားချက်တွေပိုကောင်းလာုံမကတင့်ရဲ့ယုံကြည်ခြင်းကဘုရားခင်ကိုအံပွေအမှုပြုလာဖို့နိုးစုံနေတာဖြစ်တယ်။ဘုရားသခင်ကကျွန်ုပ်တို့ရဲ့အခက်ခဲရုန်းကန်မှုတွေနဲ့စိန်ခေါ်မှုတွေကိုတိပါတယ်။ဒါပေမဲ့ဘုရားသခင်ကကျွန်ုပ်တို့ကိုပြဿနာကြောင့်ထူထပ်တဲ့တိမ်တိုက်ထဲမှာကြာရောက်ဖို့အမိုက်ပုံးထဲမှာကျင်လည်ဖို့ဆုံးရှုံးဖို့နဲ့စိတ်တကြသင်ငယ်ဖို့ဘယ်တော့မှမရည်ရွယ်ဘူး။ဘုရားသခင်ကကျွန်ုပ်တို့ကိုနေ့တိုင်းပျော်ရွှင်ဝမ်းမြောက်စွာအသက်ရှင်စေခြင်းနဲ့တင်ပြောရှင်ဖို့တင်းရဲ့အတ္တတလက်ရှိပြစ်စုပံမှာအသက်ရှင်ဖို့တင်ယူရပါမယ်။အနာကက်နဲ့ဗတ်တက်ပြီးယူပါယုံကြည်ကြည်မမထားတာပန်းနိုင်ရှိတာဗတ်ချက်ရေးဆွေးတာကောင်းပါတယ်။ဒါပေမဲ့တင်ဟာအငြိမ့်တဲ့အနာကက်ထဲမှာကြိုးရင်းအသက်ရှင်နေရင်ဖယားလခင်တင့်ကိုဖြစ်စေခြင်းနဲ့ခံစားစေခြင်းနဲ့လက်ရှိလက်ညင်ပျော်ရွှင်မှုကိုဘယ်တော့မှခံစားရမှာမဟုတ်ဘူး။အနာကက်ကိုကြိုတင်မျက်မှောက်ပြုလို့တဲ့အခါမကြာခဏရှုပ်ထွေးကြရတဲ့အကြောင်းရင်းကဘာတွေဖြစ်လာမယ်ဆိုတာကျွန်ုပ်တို့ကြိုမတိနိုင်ကြလို့ဖြစ်တယ်။မတိချာမရရတဲ့အကြောင်းတွေကကျွန်ုပ်တို့ရဲ့စိတ်ဖြစ်စီမှုအဆင့်ကိုမြင့်တက်စေပါတယ်။ပြီးတော့၎င်းကကျွန်ုပ်တို့ကိုမလုံမချုံဖြစ်စေတဲ့ဖခင်ခင်ကကျွန်ုပ်တို့ကိုနေ့တိုင်းတရက်စီအသက်ရှင်ဖို့ကြီးစုတော့ပေးထားတယ်ဆိုတာနားလေသဘောပေါက်ဖို့လိုပါတယ်။ तू ကကျွန်ုပ်တို့ကိုမနှက်ပြန်အတွက်ကြီးစုတော့ကိုကြိုမပေးထားဘူး။ဖယားလခင်ကကျွန်ုပ်တို့ရဲ့နေ့စဉ်လိုအပ်ချက်ကိုဖြည့်ဆည်းပေးဖို့ဘယ်တော့မှပြက်ကွက်မှာမဟုတ်ဘူး။ဒါပေမဲ့ကျွန်ုပ်တို့ဟာမနှက်ဖြန်အတွက်အခုကလေးကကြိုတင်ပြီးစိုးရိမ်နေကြမယ်ဆိုရင်ရှုပ်ထွေးခြင်းနဲ့စိတ်ပြည့်ခြင်းကိုဖိတ်ခေါ်ကြိုဆိုနေတာပဲဖြစ်တယ်။အလေးအထားတစ်ခုအနေနဲ့တင်းရဲ့ဘဝကိုအမြဲပျော်ရွှင်ကြည်ညိုခြင်းနဲ့စတင်ဖို့ရွေးချယ်ပါ။တင်းရဲ့မိသားစုဘဝကိုမြတ်နိုးဖို့တင်းယူပါတင်ရပေါင်းဒီမိတ်ဆွေတင်ရကျမ်းမာရေးတင်ရလုပ်ငန်းနဲ့တင်အတ္တတဲကအရာအားလုံးကိုပျော်ရွှင်နှစ်တက်ဖို့တင်ယူပါအဲ့တော့ကျွန်ုပ်တို့အားလုံးရဲ့အတ္တတဲမှာမမျော်လင့်တဲ့ဖြစ်ရဆိုးတွေနဲ့ကြုံတွေ့ရတဲ့အချိန်တစ်ချိန်ချိန်တော့ရှိကြမှာသိချတဲ့ဒါမှမဟုတ်ကျွန်ုပ်တို့မျော်လင့်ထားသလိုတကယ်ဖြစ်မလာတဲ့ကိစ္စတွေရှိမှသိချတဲ့အချိန်တွေဟာဘလို့ပဲရှိရှိပျော်ရွှင်စွာဆက်လက်ရှောက်လန်းမယ်လို့ဆုံးဖြတ်ဖို့လိုပါတယ်ကျိုးရဲ့အဲ့ဒါကိုတော့ငါမလုပ်နိုင်ဘူးငါကတိတ်စိတ်ဆက်တာလို့သင်ပြောကောင်းပြောပါလိမ့်မယ်ဒီလိုမဟုတ်ပါဘူးသင်လုပ်ချင်တဲ့အရာမှန်သမျှကိုသင်လုပ်နိုင်ပါလားဖယားလခင်ကကျွန်တော်မခံနိုင်တဲ့အရာကိုမပေးဘူးလို့ပြောထားပါတယ်တိကော30:13ထဲမှာသင်မှာလုံလောက်တဲ့စိတ်ဆန္ဒပြင်းပြမှုရှိရင်သင်တတာထဲကိုဘလို့စိန်ခေါ်မှုတွေပဲလာလာသင်ဟာငြိမ်သက်စွာနေနိုင်မှာဖြစ်တယ်အဲ့တော့ဖယားလခင်ကသူ့ရဲ့ငြိမ်သက်ခြင်းကိုကျွန်တော်အထက်ထည့်ပေးထားပါတယ်။
ဒါပေမဲ့အဲ့ဒီငိမ့်သက်ခြင်းကိုအသုံးပြုဖို့ကကျွန်တို့ရဲ့အပိုင်းဖြစ်တယ်အထူးသဖြင့်ကျွန်တို့ရဲ့အသက်သားထဲမှာဖိအားတွေကြာရောက်လာတဲ့အခါဖိအားလခင်ရဲ့တဘာဝလိုငိမ့်သက်ခြင်းထဲကိုမလုံးခေါ်နိုင်ရမလဲဆိုတာသင်ယူဖို့အကောင်းဆုံးအချိန်ဖြစ်တယ်အဲ့တော့သိငယ်တဲ့ဆုံးရှုံးမှုတစ်ခုကြောင့်ငါစိုးစိတ်ဆိုးတင်လာမတော်တဆဖြစ်သွားတဲ့ကိစ္စအသေးမွားလေးကြောင့်ငါရဲ့ငြိမ်သက်ခြင်းကိုအခိုးယိုခံသင့်သလားဒါမှမဟုတ်ငါရဲ့ခံစားချက်ကငါထိမ့်ချုပ်နိုင်ရလားငါစိတ်မဆိုးမိဖို့ဒေါသမပေါက်ကွဲမိဖို့ကိုယ့်ကိုယ်ကိုထိမ့်ချုပ်နိုင်ရလားဘုရားခင်ကအရာရာကိုထိမ့်ချုပ်နေတာဖြစ်ကြောင်းငါတိတာအတွက်ငါရဲ့ငြိမ်သက်ခြင်းကိုဆက်ပြီးထိမ့်သိမ့်မယ်လို့သင်ကိုယ်တင်ပြောဖူးပါသလားမိတ်ဆွေသင်ငယ်တဲ့ဆုံးရှုံးမှုတစ်ခုကြောင့်ကြီးမားတဲ့ပိုင်ဆိုင်မှုကိုမမေ့ပစ်လိုက်ပါနဲ့သင်ရဲ့ကကိုယ်ထည်ပေါ်မှာချီရကြံသွားတဲ့အတွက်ကြောင့်ကားတစ်စီးလုံးတင်ပိုင်ဆိုင်နေရကိုမေ့ပြမှာလားကျွန်တော်တို့တက်တာတဲ့အနှုတ်လက္ခဏာဖြစ်ရတဲ့ခုဖြစ်ပေါ်တဲ့အခါကျွန်တော်ဘလောက်ပဲငိုကြွေးမြည်တမ်းနေကြပါစေဘလောက်ပဲညှဉ်းညူဖြစ်တင်ကြပါစေပို့ပြီးတော့ကောင်းမွန်လာစရာအကြောင်းမရှိဘူးထိခိုက်နေလာသွားတဲ့ကိစ္စအပေါ်မှာတမဟုတ်အဲ့လိုဖြစ်စေတဲ့လူတွေအပေါ်မှာဘလောက်ပဲအခဲမကြေဖြစ်ဖြစ်ဘလောက်ပဲစိတ်တိခိုက်ကြေကွေးကြေကွဲ၎င်းကဘာအကျိုးအမြတ်မှမဖြစ်စေနိုင်ဘူးဆိုတာသဘောပေါက်ပါငကြိမ်တစ်ခါညံ့နာစေမဲ့အဖြစ်ကိုမရွေးချယ်မိပါစေနဲ့သင်ရဲ့ငြိမ်သက်ခြင်းကိုထိမ့်သိမ့်ဖို့ပဲရွေးချယ်လိုက်ပါပြေရှင်စွာနေထိုင်မှုကိုပဲရွေးချယ်လိုက်ပါတမန်ကျမ်းစာကကျွန်တော်တို့ကိုခဏထင်ရှားပြီးမှဝေပျောက်တတ်တဲ့အခိုးအငွေ့နဲ့တူတဲ့အကြောင်းဖော်ပြပါတယ်ရာကုန်44ထဲမှာလူဘဝဟာအခိုးငွေ့လိုပါပဲတဲ့တိတ်တုန်တောင်းပါတယ်ခဏအတွင်းကွယ်ပြောက်နိုင်ပါတယ်ဒါကြောင့်သင်ရဲ့အဖိုးရံအချိန်ကိုစိတ်ဆိုးဒေါသထွက်ခြင်းစိုးရင်ချင်းညှူဆူခြင်းနဲ့မကုံလွန်စေပါနဲ့ဆာလန်ဇီယာကဒီလိုပြောပါတယ်ဤနေ့ရတီထောင်ရဘုရားစီရင်တော်မူသောနေ့ရဖြစ်၍ယနေ့ဝမ်းမြောက်ရွှေလန်းကြကုန်အာလို့ဆာလန်118အငယ်24ထဲမှာပြောပြထားပါတယ်အဲ့တော့မနေ့ပြန်ကြမှာဝမ်းမြောက်ရွှေလန်းကြဆိုလို့မပြောလားတင်တတိပြုမိတယ်မဟုတ်လားနောက်ပတ်ကြမှာပြဿနာလုံးဝမရှိတော့တဲ့အခါမှကြမှာဝမ်းမြောက်မယ်လို့မပြောခဲ့ဘူးသူကဒီနေ့လို့ပြောခဲ့တယ်ဒီနေ့ဟာဘုရားသခင်ကသင်နဲ့ကျွန်ုပ်ကိုပျော်ရွှင်ဖို့ရွေးချယ်စေခြင်းနဲ့နေ့ဖြစ်တယ်အဲ့တော့ tomorrow သူကဆုတောင်းရအောင်အဖဘုရားကျွန်တော်အသက်တာထဲမှာစိတ်ကတိတောင်းဖြစ်စေတဲ့အရာတွေပေါ်လာတဲ့အခါချီကိုစောင့်ပြီးဒီကိစ္စကြောင့်ငါရဲ့ညီတဲ့ချင်းကိုအရှုံးမပေးအရှုံးမခံဘူးငါရဲ့ခံစားချက်ကိုငါကင်တွေးနိုင်တယ်ကိုကိုကိုစိတ်ဆိုးဒေါသထွက်ဖို့ခွင့်မပြုနိုင်ဘူးပျော်ရွှင်ဖို့ပဲငါရွေးချယ်မယ်လို့ပြောဆိုနိုင်ဖို့မစတော့မူပါအာမင်အဲ့ဒီတော့ကျမတို့ဒီထဲမှာဆရာအခန်းဒီထဲမှာကျမတို့ပျော်ရွှင်မှုကိုနေ့ရက်စနိုင်းမှာရွေးချယ်ပြီးအသက်ရှင်ဖို့ရန်အတွက်ပြောပြထားတာဖြစ်ပါတယ်။အဲတော့အယောက်ချင်းစတိုင်းကောင်းကြည့်ရမယ်လို့ယုံကြည်တယ်။ဟုတ်ပြီ။ကျမအခုချိန်မှာဆက်လက်ပြီးအခန်းခုနှစ်ကိုဖတ်ပြတော့မှာဖြစ်ပါတယ်။အဲတော့ဆရာကဒီအခန်းထဲမှာအစဘလို့ရေးထားလဲဆိုရင်ဘုရားသခင်ကတင့်အတွက်အကောင်းဆုံးကိုပဲစဉ်းစားတယ်။အဲတော့အရာရာကိုတင့်အတွက်မျက်နှာတာရစေမဲ့ကုန်ကျန်းတွေဖြစ်စတင်ရှုမြင်ပါမောင်မိုက်တကိုချင်းအောင်ထင်မှဖြစ်စေတဲ့အရာကိုရေးရင်စွာယက်တီပြီးချိန်ညာလိုက်ပါသင်ဟာဒုတိယတန်းစားတာမန်စစ်မှန်ယက်တီနေဖို့ဖန်ဆင်းခံရတာမဟုတ်ဘူးလို့ပြောထားတာဖြစ်ပါတယ်ခန်းခွနည်းရဲ့ကောင်းစဉ်အောက်မှာပြောထားလဲဆိုရင်ဖျားရခင်ကတဲ့အတွက်အကောင်းဆုံးကိုပဲစဉ်းစားတယ်တဖန်မိတ်တော်မူဒီကငါဒီသင်တို့ကိုအကျိုးနေစေခြင်းကစံစီတော့အကြံမဟုတ်ပဲသင်တို့ဒီမျော်လင့်တော်အကျိုးကိုရမည်အကြောင်းငြိမ်သက်စေခြင်းကသာသင်တို့အဖို့ကြံစီတော်အကြံတို့ကိုငါတည်၏လို့ယေရမိ29:17ထဲမှာဖော်ပြထားတာဖြစ်ပါတယ်။မိတ်ဆွေတည်တတာထဲမှာဘုရားသခင်ရဲ့မျက်နှာတာပေးခြင်းကိုခံစားခြင်းနဲ့ဆိုရင်သင်ပါပဲလို့လုတ်တမြမှာစိတ်နှလုံးအကျဉ်းမင်းနဲ့လှုပ်ဆောင်ပါ။စိတ်အားထက်တမှုအပြည့်နဲ့လှုပ်ဆောင်ပါ။အဲ့တလိုလုပ်မယ်ဆိုရင်နေတာထိုင်တာရှိပါလိမ့်မယ်။သင်ကိုကိုကိုတံမိုးထားလေးစားမှုလည်းရှိလာပါလိမ့်မယ်။ဒါဒီမကမကြခင်အခြားလူတွေကပါသင်ကိုအားကြလာကြမှာဖြစ်တယ်။သူတပွားကိုလွမ်းမိုးနိုင်တဲ့အတ္တတာမျိုးကိုသင်ပိုင်ဆိုင်ခြင်းသလား။သင်မိသားစုရဲ့လက်ထုအခြေအနေကိုတင်ပြောင်းလေးလာအောင်လုပ်လို့ရပါတယ်။တမတိကျမ်းထဲမှာတမန်တော်ပေါလုကသူ့ရဲ့လုပ်ဖို့ဆောင်မှတ်ဖြစ်တဲ့တိမောတိလေးကိုတိုက်တွန်းနှိုးဆော်ခဲ့ပါတယ်။သ
tonight ဘုရားသခင်ပြတော်မူသောစွန့်ရင်ကြီးစုကိုနိုးစော်မိအကြောင်းငါဒီတင့်ကိုတတိပေး၏လို့နှစ်သစ်တစ်ချောက်ထဲမှာပြောပြထားတာဖြစ်ပါတယ်အဲ့တော့ရှင်ဘောလုကသူ့လိုစူးစမ်းဖို့တိမောသေးကိုအားပေးခဲ့တယ်စိတ်အားထက်တန်မှုအပြည့်နဲ့လှုပ်ဆောင်ဖို့အကျွမ်းမဲ့ပုံအပ်ပြီးဆက်ကပ်ဖို့စိတ်မပေါ့တပားနဲ့ဘေတော်မှဘာကိုမှမလှုပ်ဖို့မိမိကိုယ်ကိုထိန်းသိမ်းသက်ဖို့အားပေးနိုးစော်တတ်ဖို့စိတ်အားထက်တန်မှုလောင်စာကိုအမြင်ဖြည့်ဆည်းဖို့တိုက်တွန်းလို့ဆိုခဲ့ပါတယ်။သင်ဟာအနုလက္ခဏာအမြင်ရှိတဲ့သူတွေကြားထဲမှာနေထိုင်နေတာ။ဒါမှမဟုတ်သင်ကိုဆွေးချဖို့စူးစမ်းနေတဲ့သူတွေကြားထဲမှာအလုံးလုံးနေရတာဖြစ်ကောင်းဖြစ်မယ်။သင်ရဲ့စိတ်အားထက်တန်မှုလောင်စာမိသေးကိုရေနဲ့ပတ်ခွင့်မပေးလိုက်ပါနဲ့။သူတို့ရဲ့စိတ်အားပြောင်းညံ့မှုတွေကသင်ကိုမကူးဆက်စေပါနဲ့။သင်ရဲ့စိတ်အားထက်တန်မှုလောင်စာကိုဘေတော်မှာမငြိမ့်စေပါနဲ့။လူတိုင်းရဲ့အတ္တပျိုးလေးပြီးရှုံးနေကြတဲ့အခါသင်အနီးနားမှာသင်ကိုအားပေးမဲ့သူမရှိဘဲအထီးကျန်နေတဲ့ဆိုရင်သင်ကိုတင်အားပေးလိုက်ပါသင်ရဲ့စိတ်တက်ကဒီလိုဖြစ်တင်ပါတယ်ဘသူတွေဘာပဲလို့လို့မလုံလို့ကိစ္စမရှိဘူးငါအတ္တထဲမှာစိတ်အားထက်တန်မှုနဲ့ဆက်လက်သက်ရှင်မယ်ငါအထဲမှာရှိတဲ့လောင်စာကိုချုပ်ငင်ခွင့်မပေးဘူးငါအိမ်မက်တွေတကယ်ပြည့်စုံလာတာကိုမြင်ရဖို့ငါရဲ့စိတ်အားထက်တန်မှုကိုမြင့်တင်မယ်ကျွန်ုပ်ရဲ့ရုပ်တံအစီအစဉ်ကိုကြည့်တဲ့သူအချို့ရကျွန်ုပ်စီစာရေးလာကြပါတယ်ဂျိုးဘာကြောင့်ဒီလောက်ထိအမင်းပြုံးနေရတာလဲဘာကြောင့်အမင်းနဲ့ပျော်ရွှင်နေရတာလဲဘာကြောင့်အမင်းစိတ်အားထက်တန်ပြီးသက်ကြွရတာလဲလို့ကျွန်ုပ်ရဲ့မိကုံအတွက်ကျွန်ုပ်ဝမ်းမြောက်ပါတယ်လို့ပြန်ဖြေလိုက်ပါတယ်သူတို့ကဒီလိုမေးလာတဲ့အတွက်ကျွန်ုပ်ရဲ့ဖျားသခင်နဲ့ကျွန်ုပ်ရဲ့အချားမှာရှိတဲ့ယင်းဤကျွမ်းဝင်မှုကိုပေါ်ပြဖို့တကားဖွင့်စေပါတယ်။ပြီးတော့သူတို့လည်းပဲကျွန်တော်တို့ဖယားနဲ့ယင်းဤဖို့အခွင့်အရေးရှိတဲ့အကြောင်းတည်တည်ခံခွင့်ရလိုက်ပါတယ်။အချို့မျိုးသားတွေကနယူးယောက်မြို့လမ်းပေါ်မှာကျွန်တော်ကိုတားပြီးတလို့ပြောကြပါတယ်။ Hey ခမားကပြုံးပြုံးလေးနဲ့တရားဟောတဲ့သူဟုတ်တယ်မို့လား။ကျွန်တော်ရီမောပြီးပြန်ဖြေရပါတယ်။ကျွန်တော်ထင်တာပဲမိတ်ဆွေချင်းရဲ့အိမ်မက်ပြည့်စုံလာတာကိုမြင်တွေ့ဖို့စေအားထက်တန်မှုအပြည့်နဲ့စောင့်မျှော်ပါတင်ပါကိုပဲလို့စေအားထက်တန်စွာလှူဆောင်ပါတမန်ကျမ်းစာကပြောပါတယ်သင်တို့ဒီကြီးညိုနားထောင်လေမြေအသီးနှံကိုစားရကြလိမ့်မယ်လို့ဟေရှာယ39ထဲမှာဖော်ပြထားတာဖြစ်ပါတယ်အဲ့တော့ကျွန်ုပ်တို့ဟာပို့ပြီးနာခံခြင်းရှိဖို့မန်တဲ့အရာလှူဆောင်ဖို့ဆန္ဒပြင်းပြဖို့ကောင်းတဲ့စိတ်တဘောထားနဲ့အသက်ရှင်ဖို့ဆန္ဒပြင်းပြဖို့လိုအပ်ကြောင်းတတိပြုရပါမယ်အဲ့တော့မိတ်ဆွေဘုရားသခင်ကတင့်ကိုစိတ်ပြက်ဖို့ရှုံးနေဖို့အလိုမရှိဘူးတင့်တတာမှာဘလို့အခြေအနေတွေကိုဖျက်ဆန်းခဲ့ပါစေကိစ္စမရှိဘူးတင့်အပေါ်မှာဘသူတွေကပဲအမားကျွလွန်ကျွလွန်ကိစ္စမရှိဘူးတင့်ရဲ့လက်ရှိအခြေအနေဟာဘလို့ပဲဆိုးဆိုးကိစ္စမရှိဘူးတင့်ကောင်းကတော့တင့်တတာမှာအခိုးခံရတဲ့အရာအလုံးကိုဘုရားသခင်ကပြန်ဆက်နိုင်ပါတယ်တင့်ရဲ့ပျော်ကဲသွားတဲ့အိမ်ထောင်ရေးမိသားစုလုပ်ငန်းအလုံးကိုဘုရားသခင်ကပြန်ပြီးအသက်သွင်းပေးချင်ပါတယ်။တင့်အတ္တတာမှာတစ်ခါမှမခံစားဘူးတဲ့ငြိမ်သက်ခြင်းပျော်ရွှင်ခြင်းကိုရွေးနှုတ်ပေးချင်ပါတယ်။အထူးသဖြင့်တင်သူနဲ့ပြတ်တောက်သွားတဲ့မိဒဟာယအကျိုးကိုပြန်ဆက်ပေးချင်ပါတယ်။ဘုရားသခင်ကတင့်ကိုချိန်နဲ့အာရုံမှုရှိတဲ့အတ္တကိုပေးချင်ပါတယ်။ဘုရားသခင်ကရက်အနည်းငယ်ပဲခံစားရတဲ့ပျော်ရွှင်မှုမျိုးကိုမခံစားစေချင်ဘူး။ယေရှုအကျိုးကျေးဇူးကိုခံစားစေချင်တဲ့တင့်ကိုကြွေဝရတဲ့ပျော်ရွှင်မှုကိုပေးချင်တယ်။ဘုရားသခင်ကတင့်ကိုတမန်အစ်စ်နဲ့အသက်ရှင်ရတာကိုမလိုချင်ဘူး။အဲ့တော့ဘုရားသခင်ကြွေးနှုတ်တဲ့အခါတင့်ကိုပုံမကောင်းမွန်တဲ့အရက်ကိုပို့ဆောင်တယ်။ဘုရားသခင်ကတင့်နဲ့ပတ်သက်ပြီးကောင်းတာမှအကောင်းဆုံးကိုစဉ်းစားတယ်။အဲ့တော့တင့်ကိုပေးထားတဲ့အောင်မြင်ခြင်းကိုစက်ပြီးချစ်တွင်ဖို့ဘုရားသခင်စီကအစ်စ်တော်အရာကိုငတ်လင့်ပါ။အဲ့တော့အရာကိုတင့်တွင်မျက်နှာတားရစေမဲ့ကုန်ချမ်းတွေဖြစ်စတင်ရှုမြင်ပါလို့ပြပြချင်ပါတယ်အဲ့တော့မောင်မိုက်တကိုထင်းအောင်ထင်မဖြစ်စေတဲ့အရာကိုရေးရင်ဆိုရရက်တီပြီးချိန်ညာလိုက်ပါတင်းဟာဒုတိယတန်းစားတမန်စစ်မှာပဲရက်တီဖို့ဖန်ဆင်းခံရတာမဟုတ်ဘူးအဲ့တော့တင်းရဲ့မျောလင်းခြင်းအစဉ်ကိုမြင့်တင်မှာကျွန်တော်ရဲ့ယုံကြည်မှုကဘုရားသခင်ရဲ့တကိုတော်ကိုလှုပ်ရှားနိုးထစေပါတယ်ဘုရားသခင်အပေါ်မှာကျွန်တို့ရဲ့သေးငယ်တဲ့အုံနောက်နဲ့ပေါင်ခက်ကန့်သက်ခြင်းကိုရက်တန့်ပြီးပိုကောင်းတဲ့အရာတွေပိုကြီးမြတ်တဲ့အရာတွေအတွက်သူ့ကိုကိုးစားဖို့စတင်ကြပါစို့တဲ့အတ္တမှာအကောင်းဆုံးနာခံမယ်ကိုးစားဖို့ဆန္ဒရှိမယ်ဆိုရင်အကောင်းဆုံးအတ္တကိုသင်ရရှိခံစားရမှာဖြစ်တယ်ဆိုတာကိုတတိယပါအ
အဲ့တော့ကောင်းချီးမင်္ဂလာကိုအစမပြတ်သွန်လောင်းပေးမယ်ဆိုတာကိုတိမပါအဲ့တော့အဖဖေကကျွန်ုပ်ကိုပေးတဲ့အံ့ဖွယ်အတ္တာအံ့ဖွယ်ခွင့်ရအခွင့်ရအံ့ဖွယ်ဝမ်းမြောက်ခြင်းတွေအတွက်ကျေးဇူးတင်ပါတယ်အချိန်နေဘလောက်ပဲဆူဆူပျော်ရွှင်မှုကိုရွေးချယ်လို့ရတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်ုပ်ရဲ့အနာဂတ်အတွက်ကိုရောအမြောက်အများထူထားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်ုပ်အတွက်လှူဆောင်ပေးတဲ့အရာတွေအတွက်ကျွန်ုပ်ကိုယခုနဲ့နောင်အဆက်ဆက်ချီးမွမ်းပါမယ်အာမင်အဲ့ဒီတော့ဘုရားခင်ကကျမတို့ကိုဒီလောကမှာအသက်ရှင်ဖို့ရန်အတွက်ဖန်ဆင်းထားတာအောင်မြင်ဖို့ရန်အတွက်ဖန်ဆင်းထားတာဖြစ်ပါတယ်အဲ့တော့ဆရာရေဆောက်ထဲမှာရေးသားထားတဲ့အရာတွေကိုကျမဖတ်ပြသွားတဲ့အခါမှာကျွန်တော်နားထောင်တဲ့အခါမှာအထူးပဲကောင်းချီးရမယ်လို့ယုံကြည်ပါတယ်ရောက်ချင်းစတဲ့ဘုရားခင်အထူးပဲကောင်းချီးပေးပါစေ